ီနေ့ကျွန်တော်ညီလေးညီမလေးချစ်တော်ပရိသတ်ကြီးစီမာရန်ကုန်မှာကြံခဲ့တဲ့အသေးတစ်ချမ်းရှိမယ်လို့ကျွန်တော်ယူဆပါတယ်ဒီနေ့ကျွန်တော်တင်လေးဖွင့်ပေးပါချီချင်ဒေဝီလူကပါတယ်ဘယ်မရှိတဲ့ဆိုပြီးလိုက်တော့ကျွန်တော်စင်ပေါ်မှာတော်တော်တက်တာပါ